ရှင် မင်းစင်မာ TV ရဲ့နောက်ဆုံးရ သတင်းတွေကို တင်ဆက်ပေးတော့မှာပါ ရခိုင်ပြည်နယ် လွတ်တော်အနေနဲ့ စစ်ရှောင်ပြည်သူတွေရဲ့ အခက်အခဲကို ထိထိရောက်ရောက် ကူညီနိုင်မှု မရှိသေးဘူး ဆိုတဲ့ သတင်း စွန့်လေပြာနီ နောက်ဖေးလမ်းကြောင်း ဥယျာဉ်သစ် နေရာ 3 ခုထပ်မံဖွင့်လှစ်ဖို့ လှုံ့ဆော်နေတယ် ဆိုတဲ့ သတင်း စားတဲ့ သတင်းတွေ အပါအဝင် အားကစား သတင်းနဲ့ နိုင်ငံတကာ သတင်းတွေ ပါဝင်မှာပဲ ဖြစ်ပါတယ် ရခိုင်ပြည်နယ်လွတ်တော်အနေနဲ့စစ်ရှောင်ပြည်သူတွေရဲ့အခက်အခဲကိုထိထိရောက်ရောက်ကူညီနိုင်မှုမရှိသေးဘူးလို့ ရခိုင်တိုင်းရင်းသားမျိုးနွယ်အစီယုံအာရေးစီတာဝန်ရှိသူကပြောဆိုပါတယ်စိုးသူအောင်ကသတင်းပေးပို့ထားပါတယ်ရှင်ရခိုင်လွတ်တော်အနေနဲ့စစ်ဆောင်ပြည်သူတွေရဲ့အခက်အခဲတွေကိုထိထိရောက်ရောက်ကူညီနိုင်မှုမရှိသေးဘူးလို့ရခိုင်လူမှုအဖွဲ့အစည်းတစ်ခုဖြစ်တဲ့ရခိုင်တိုင်းရင်းသားမျိုးနွယ်များအစီယုံဥက္ကဋ္ဌဦးရွှေဘော်စင်ကပြောဆိုလိုက်ပါတယ်ရခိုင်ပြည်နယ်လွတ်တော်ဥက္ကဋ္ဌဦးဆော
ပေါ်မှာတော့အနေချအများကြီးတွေ့ရတယ်ဘာဖြစ်လဲဆိုတော့အစိုးရကိုသူတို့ကအဘိုကစီလက်မလုံနိုင်ဘူးနောက်ပြီးတော့သူတို့လက်တော်ကသူ့နေနေအတိုင်းမှာနေပြီးတော့သူတို့ကိုယ်တိုင်ကလဲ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 သွားလာပြီးတော့ဒီဆက်ဘစ်ရှင်စခန်းတွေကိုလည်းအတက်ကိုကိုကြီးတန်ဖိုးမှုတွေမပေးနိုင်ဘူးသူတို့သွားတယ်ဆိုတော့အလေဒီကာလဝေးရမှာရှိတဲ့စခန်းကိုပဲသူတို့သွားကြတာပါအဲ့ဒီသွားတဲ့အချိန်တိုင်းမှာလည်းကျွန်တ
ตั้งแต่เราคุณยี่ปีเนี่ยเนี่ยสุดยอดเนี่ยทำไม่หมดหรอกยอดเนี่ยเนี่ยทำมาไม่ใช่หรือเปล่าใช่ไหมพี่เนี่ยลูกดอกกระดาษอุ้งส่องเนี่ยพ่อเหรอมีบุญมีมาชีเดสิ่งสำคัญนักคู่ก็ตัวยาวเก็บไปสิ่งเด็กคงอาพิเศษบุญเนี่ยลูกเด็กวิจิตรบ้านมือดีกูเลยพี่ลูกเกเรลูกขี้ซีมาป่าวเองเกเรลูกดอกดูกระดาษพี่เด็กอุ้มยาตั้งอ่ะสบายเลยสักก็ว่าคนตัวยาวพี่จะมาพี่พูดสักก็มาอย่างมึงไอ้ตุ่มชีบ่าวอ่
ဒီကိုပိုက်ပင်နေလို့ရှိရင်လည်းအဲ့လိုမှာပိုက်ပင်ဟောအတွက်ခုနကတော့ထင်းချောင်းပဲလာပဲရှိပါတယ်အဲ့ဒါတကူတော့လွတ်တော်နဲ့တာဝန်ရှိပါသားဆောင်ရွက်နေပါတယ်လို့ပြောရှင်ပါတယ်ဒါအပြင်မှာပြီးခဲ့တဲ့17ကြိမ်မြောက်အစည်းအဝေးမှာလည်းအစိုးရကနေပြီးဆက်ဆောင်တွေကိုပေးရတဲ့လူတယောက်ကိုတောင်းရကြံနှုန်းကိုအပြည့်အဝမရကြတာကိုတွေ့ရှိရတဲ့အတွက်အစိုးရကိုတိုက်တွန်းတဲ့အဆိုကိုလည်းတင်သွင်
Navy, Amyazuka, Sana Yaka, Malanga Mudin, Chong Twin, Yarelo, Jakai Lumu, Puri Gapjovare. Ni Male, Simbi, the Lojapian, Terry, Tobido, Niran Jayara, Pibido, Tamarone, Yakanda, Ero, a Tiberi Jong, Niabia, Isura Hale, Majia, and Niram, your Pinibare. E. Poy, Tobian Jaya, Akula, Audubala, Samba Mabe, Tiberi, Tibung, it is a right Piboga, Bido, Tamaro Baga, sitting up, Pidemu, Lashini, the Lusuare. Taiwan Miazu are booty down, chow door, yadidao. Palawadi darima, pibwa gate up, pibido. A shame gula jaw, charming like that, type worry, dumaro. A yadati guide, they so mugale, they are chola gabi, pibare. General drain out, so do amba. Sulipialani, now pinlanja, uyen, that nea don't put tamman pulimo, shinibare. Layer than abune, sumya mezo got that him people tavare. Doing a plague, Uzibi, Yango Muma, Tip Punleman, now Puylanda, Uyentit Nea Dongugo, Auto Basanayaniga, Yango Mute, Dozen Nalandama Yoma, Ludugo, Piata Kevare. At the Taman Punleman, now Puylanda, Uyentit Nea Dongugaro, Dozen Nalan, Albalone, Suli Pialan, now Puylanda, Dozen Delane, Dozen Nalan, now Puylanda, Dozen Delane, Bozon Balan, now Puylanda Rupipare. Now, we land on the yard on Google, but do need a bone and a cooking in a bone hot is out of Melu. Do a play a Piduka, Pinash, and must swing tolling up your body. Public space social cohesion ဒီနေ့ပေါ့ public
tomorrow workshop ko la ja yauk de de ma le lu nge le de ba tit de twa tu ne min nyan mi tu lan cha ma do kle ka sa sia pisi le ba de myo sa phat lo ya ye niya le le ba pi lo ba u nyin lo mo to paw ni le tan ni shaw yi le sa ta ni le ba ba ye shin ရန်ကုန်မြို့ရဲ့အများပြည်သူအပန်းဖြေနေရာနေပါလျက်ရှိတာကြောင့်ဒို့အိမ်အဖွဲ့ကနေနောက်ဖွေးလမ်းကြားအမှိုက်ပုံနေရာတွေကိုလူအများရေရှည်အသုံးပြုနိုင်တဲ့နေရာတစ်ခုဖြစ်အောင်ရွက်ကွက်နေပြည်သူတွေလွှတ်တော်ကိုယ်စားလှယ်တွေစီပင်တရားရေးကော်မတီတို့နဲ့ပူးပေါင်းပြီးတော့ဖန်တီးပုံဖော်နေတာလည်းဖြစ်ပါတယ်နောက်ဖွေးလမ်းကြားဥယျာဉ်လုံးရဲ့အတွက်ကြောင့်မလို့ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်မြင်တာကတော့ဒီအမှိုက်တန်နေရတဲ့ကင်းဝဲဝါရယ်ပေါ့နော်ဘာလို့လဲဆိုတော့ဒီကျွန်တော်နောက်ဖွေးလမ်းကြားမှာအရင်အမှိုက်တင်များတယ်အဲ့ဒီခါမှာလူဥယျာဉ်လုံးလိုက်ခြင်းအဖြစ်အမိုက်ကြံနာကြတော့လေကင်းရှင်းသွားမယ်လို့ကျွန်တော်ထင်ပါတယ်။အခါကျဒီကလေးတွေလည်းပေါ့နော်။ဟိုအောက်စင်းကစားလို့ရတာပေါ့။လမ်းမှာဆိုလို့ရှိရင်ပါးရပါးတော့အစင်းကြီးပဲ။အဲ့တော့နောက်ပြန်လမ်းကြောင်းဝင်လုံးဝတဲ့အတွက်ကြောင့်မလို့ဒီကစားခွင့်နဲ့ပေါ်လာတဲ့ခါမှာပေါ့။ကလေးတွေလည်းပြောရွှေနဲ့ဆုံးလို့လည်းရတာပေါ့နော်။ဟောကောင်းတယ်လို့ပဲမြင်ပါတယ်။ဒို့ရင်အဖွဲက2016ခုနှစ်ဇူလိုင်လကစတင်ပြီးရန်ကုန်မြို့28လမ်းအောက်ဘလောက်ကိုအများပြည်သူအပန်းဖြေနိုင်မဲ့နောက်ဖွေးလမ်းကြောင်းဥယျာဉ်အဖြစ်စတင်ပြုပြင်ခဲ့ပြီးနောက်ဖွေးလမ်းကြောင်းဥယျာဉ်စုစုပေါင်း8ခုကိုဖွင့်လှစ်ခဲ့ပါတယ်။အသစ်ထပ်မံဖွင့်လှစ်မဲ့နောက်ဖွေးလမ်းကြောင်းနေရာတစ်ခုချင်းစီကိုပြန်လည်ပြုပြင်အလှဆင်ရန်မှာဒေါ်လာ 8,000 ခန့်ကုန်ကျမှာဖြစ်ပြီးလာမယ့်ဒီဇင်ဘာမှာစတင်ဖွင့်လှစ်နိုင်မှုမျှော်မှန်းထားတယ်လို့သိရပါတယ်။မြန်မာမျိုးသမီး MMA ကစားသမားတဦးဖြစ်တဲ့ဘူဇီနာအန်တိုနီယာအကြောင်းတင်ပြပေးခြင်းပါတယ်။မြန်မာမျိုးသမီး MMA ကစားသမားတဦးဖြစ်တဲ့အန်တိုနီယာဟာရှေးဦးဆန်တဲ့မိဘတွေရဲ့ဆန္ဒနဲ့ဆန့်ကျင်ရင်တိုက်ခိုက်ရေးအားကစားနည်းတစ်ခုကိုရွေးချယ်ခဲ့သူဖြစ်ပါတယ်။ကယန်းတိုင်းရင်းသူလည်းဖြစ်တဲ့အန်တိုနီယာဟာဗတ်စုံကုခန်းပညာသုံး MMA ပြိုင်ပွဲမှာဝင်ပြိုင်ခဲ့ရမှာတော့ပွဲဦးထက်မှာတင်ပြိုင်ဘက်ကို24စက္ကန့်နဲ့အလဲထိုးနိုင်ခဲ့တဲ့ဆန့်ကျင်ကိုပါယူနိုင်ခဲ့သူလည်းဖြစ်ပါတယ်။တကယ်တော့အန်တိုနီယာဟာသူမအသက်16နှစ်အရွယ်ကလေးကကျန်းတဲ့နဲ့လက်ဝတ်ပညာကိုလိုက်စားခဲ့တာဖြစ်ပြီးလက်ကြည့်ရင်တင်တဲ့နေ့ကိုလည်းသူတို့တိတ်တိတ်တက်ခဲ့ရပါတယ်။ဒီအရင်တော့ကဆိုလဲမင်းကလေးဒါလောက်တဲ့ဒီလက်ဝတ်ထိုးရဆိုတော့သူတို့မကြဘူးဟိုမြင်လည်းမမြင်ဘူးဆိုတော့လေအဲကျွန်မတို့ခွင့်မပြုဘူးဒါပေမဲ့ကျွန်မခါကျတော့ဘောလုံးကန့်မယ်ဆိုပြီးတော့လိန်ပြီးတော့အဲဘောလုံးကွင်းသွားတယ်လမ်းတဝဲရအောင်ဆရာကြီးဖက်ပြန်ချိုးပြီးတော့လက်ဝတ်တခုထိုးတော့ဘောနော်အဲလိုလုပ်ရတယ်အန်တိုနီယာကတော့စင်ကာပူချေဆိုင်ဝမ်ချန်ပီယံရှစ်ပြိုင်ပွဲတွေမှာသူမရဲ့ပွဲဥထပ်ပွဲစဉ်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလကရှင်ပြိုင်ခဲ့ရမှာပြိုင်မဲ့ဖြစ်တဲ့ရွှေစင်ကို24စက္ကန့်နဲ့အလဲထိုးအနိုင်ယူခဲ့တဲ့အတွက်ကမ္ဘာပရိသတ်ကိုအံ့အားသင့်စေခဲ့ပါတယ်အဲ့အတွက်ကြောင့်သူမဟာ MMA မျိုးသမီးအားကစားပြိုင်ပွဲမှာအချိန်တိုဆုံးနဲ့အလဲထိုးနိုင်ခဲ့တဲ့စံရင်ကိုပါတင်လိုက်နိုင်ခဲ့တာဖြစ်ပါတယ်။သူမကတော့အခုလကုန်မှာဂျကာတာမှာပြုလုပ်မဲ့ဝမ်ချန်ပီယံရှစ်ပွဲစဉ်အတွက်အင်ဒိုနီးရှားစတားပရီစီလာဟာတာတီလမ်မန်ကုန်းနဲ့ရှင်ပြိုင်ထိုးသက်ရမှာဖြစ်ပါတယ်။အန်တိုနီယာကတော့မြန်မာနိုင်ငံကယားပြည်နယ်ဇာတိဖြစ်ပါတယ်။ကယားပြည်နယ်ကအခြားလူမျိုးတွေလိုပဲသူမရဲ့မိဘတွေကတောင်သူတွေပါ။အန်တိုနီယာရဲ့ဟီရိုကတော့မြမစပုံးလို့သိကြတဲ့အောင်လာအန်ဆမ်ပဲဖြစ်ပါတယ်။ဘာဖြစ်ဖြစ်အန်တိုနီယာရဲ့ကစားသမားဘဝကတော့အခုမှအစပြိုးကစားပဲရှိနေပါသေးတယ်။ဒါပေမဲ့သူမဟာပြိုင်မဲ့ကစားသမားတွေပြုံလောက်တဲ့တိုက်ခိုက်ရေးသမားတူဆိုတာကိုသက်သေပြထားနိုင်ခဲ့ပါပြီ။ပြီးခဲ့တဲ့ဇူလိုင်ကပွဲစဉ်တစ်ခုမှာလည်းသူမဟာ Vina American Fighter ဘင်ငူရန်နဲ့ကစားခဲ့ရမှာအမှတ်နဲ့အနိုင်ရရှိထားခဲ့ပါတယ်။တစ်ချိန်တည်းမှာပဲလက်ဝတ်ကျိုးဝိုင်းနဲ့ဝင်လို့တဲ့အမျိုးသမီးတွေပေါ်ထောက်ခံမှုတိတ်မရှိသေးတဲ့အပေါ်မှာလည်းအန်တိုနီယာကဖြစ်တင်သွားခဲ့ပါတယ်။အမျိုးသမီးတွေထက်စာရင်အမျိုးသားတွေဟာစပွန်ဆာသဘောတူညီချက်တွေပိုလွယ်လွယ်ကူကူကမ်းလှမ်းခံနေရတယ်လို့ဆိုပါတယ်။အမျိုးသမီးနဲ့အမျိုးသားကိုမခွဲခြားဘဲနဲ့ပေါ့နော်။ဒီအမျိုးသမီးတွေအတွက်နေရာတစ်ခုပေးဖို့လိုအပ်တယ်ပေါ့နော်။ရှေ့မှာစိန်ခေါ်မှုတွေရှိနေတော့လေ၊သူမကတော့ဆက်လက်တိုက်ပွဲဝင်နေအောင်မယ်လို့ဆိုပါတယ်။အားကစားသတင်းတွေကိုဆက်လက်ကြေညာပေးသွားမှာပါလူစင်မတ်အသင်းကို3ဂိုးပြတ်နဲ့အနိုင်ရခဲ့တဲ့ Euro 2020ခြေစစ်ပွဲစဉ်မှာ Cristiano Ronaldo ဟာပေါ်တူဂီအသင်းအတွက်တဂိုးသွင်းယူနိုင်ခဲ့တာကြောင့်သူ့ရဲ့ကစားသမားဘဝမှာသွင်းဂိုး900ပြည့်မြောက်ဖို့တဂိုးသာလိုတာဖြစ်ပါတယ် Ronaldo ဟာဒီဂိုးကိုပြိုင်မဲ့ဂိုးသမား Anthony Morris ကိုကျော်ပြီးလှလှပပသွင်းယူခဲ့တာဖြစ်ပြီးအခုဆိုရင်သူဟာပေါ်တူဂီလက်ရွေးစင်အသင်းအတွက်သွင်းဂိုးပေါင်း94ဂိုးထိသွင်းယူထားနိုင်ခဲ့ပြီဖြစ်ပါတယ်သူဟာ professional ဘောလုံးကစားသမားဘဝမှာသွင်းဂိုးပေါင်း699ဂိုးသွင်းယူခဲ့ဖို့အတွက်စုစုပေါင်းပွဲ982ပွဲအထိကစားခဲ့ရပြီးဂိုးဖန်တီးမှုပေါင်းကတော့219ချိန်အထိပြုလုပ်နိုင်ခဲ့ပါတယ်။ဒါပြင်ကို Ronaldo ဟာနိုင်ငံတကာသွင်းဂိုးအများဆုံးစံချိန်ဖြစ်တဲ့ Iran ကနေဝင်တိုက်စစ်မှု Alidari ရဲ့109ဂိုးကိုလိုက်မီဖို့15ဂိုးသာလိုပါတော့တယ်။လူစင်မဲ့အသင်းပွဲမှာတော့ပေါ်တူဂီအသင်းအတွက်သွင်းဂိုးကိုတော့ Man City ရဲ့ Bernardo Silva နဲ့ဘလင်စီယာအသင်းရဲ့ဂွန်ကာလိုကွာရက်တိုကရယူခဲ့ပါတယ်။
Portuguese ha also Pima, the Boyjone, Patamaniaga, Ukraine, out Namakohani, we may. Tatia Niaga, Savia Dingo, Limapjaga, Dudia Niama, Yatini Vare. Ronald Runine, Lamet and Nilanima, Ukraine, Poesima, go to Unike Messu in Tungo, Konya, do Unite, Chayam Yaka Salama, Chilla Lame, Kuye, Shiva Lame. ငါကတည်းကဒီနေ့ကိုဆက်လက်ကြင်ညာပေးသွားမှာပါအပြင်တိုင်ဖုန်းမုန်တိုင်းဟာကြီးဖြစ်ဟာစနေနေ့မှာဂျပန်ကုန်းလွှဲမိုင်းကိုဝင်ရောက်ဖို့ရှိနေချိန်မှာပဲလူတူဦးသေဆုံးခဲ့ပြီဖြစ်ပါတယ်။စံညင်ကျော်အမှုတီထန်စွာရွာသွန်းနိုင်တယ်လို့ကမန်တာတဲ့ဒီမုန်တိုင်းကြောင့်ပြည်သူတိတိသမ6000ကျော်ဘေးလွတ်ရာပြောင်းရွှေ့ဖို့အမိန့်ညွှန်ကြားချက်တွေလည်းထုတ်ပြန်ထားပါတယ်။နှစ်ပေါင်း60ကျော်တွ
ကျွန်တော်တို့နိုင်ငံဟာဒီဘက်ဟာဒီကနေ့စနေနေ့ညနေပိုင်းမှာဂျပန်ရှေ့ပိုင်းစီဝင်ရောက်ဖို့ခံမှန်းထားပြီးလေတိုက်နှုန်းတနအီ134လေးမိုင်နှုန်းနဲ့မြင်းဆုံးတိုက်ခိုက်နိုင်တယ်လို့ဂျပန်မိုးလေဝသအေဂျင်စီကထုတ်ပြန်ပါတယ်။မုန်နှံဝင်ရောက်ဖို့ခုလိုနိုင်ပိုင်းလိုမှာချိုချိုရှေ့ပိုင်းကချီပါရက်မှာပထမဦးဆုံးလူတူဦးတည်ဆုံးခဲ့ပါတယ်။ ชิบายะฮาปีเกเรลากาอาเจนไตฟงมงไนเดซุซุยอยายินซานเคยาบีเปลี่ยนแลทูตองยีส่งแยกณีเซอะเย็บเป้ဖြစ်ပါတယ်။တိမ်မောက်နေတဲ့မီနီဘတ်ကအတွင်းမှာအသက်50ကိုးနှစ်ရွယ်အမျိုးသားတူကိုရှာတွေ့ခဲ့တာပါ။သူ့ကိုဆေးရုံတင်ခဲ့ပေမဲ့သူဟာဒေဆုံးနေပြီသားဖြစ်တယ်လို့မိသားဌာနပြောခွင့်ရသူဟီရိုကီရာရှီရိုကပြောပါတယ်။မုံနှိုင်းဝင်မဲ့ဧရိယာတွေကပြည်သူ 13.64% ကျောင်းရှိဖို့အမိန့်ထုတ်ထားပြီးတက်ကြီးရွယ်ဦးမတန်ဆန်းနေတဲ့ကလေးငယ်တွေကိုဦးဆုံးကျောင်းရှိဖို့အာဏာပိုင်တွေကတိုက်တွန်းလို့ဆိုလျက်ရှိနေပါတယ်။ရုံနိုင်ငံအရှေ့ပိုင်းမှာအဝေးပြေးမိုးပြန်လန်းတရားဒဇင်ကြိုးကြပြီးကားတွေပေါ်ပြင်းမိတာကြောင့်လူသုံးဦးသေဆုံးပြီးနှစ်ဦးဒဏ်ရာရတယ်လို့တာဝန်ရှိသူတွေကတောက်ကြနေကပြောပါတယ်။ကျန်စုပြည်နယ်မှာကြာသာပတေးနေ့ညကအဆိုပါတရားကြိုးကြမှု
ဒရာကျောကြမှုဖြစ်ပွားတာဖြစ်ပြီးဒရာရဲ့ကြီးမားတဲ့အစိပ်ပိုင်းဟာအောက်ကကားလမ်းပေါ်ကျောကြပြီးမောင်းနေနေတဲ့ကားရီပေါ်ပြိုကျတဲ့ဗီဒီယိုရုပ်ကလည်းအွန်လိုင်းမှာပြန့်နှံ့နေခဲ့ပါတယ်။ကန်ဦးစုံစမ်းစစ်ဆေးမှုရဝန်ပေါ်တင်ဆောင်လာတဲ့ထရက်ကားတစ်စီးကြောင့်အခုလိုဒရာပြိုကျမှုဖြစ်တယ်လို့ ဝူဂျင်းမြို့နယ်အုပ်ချုပ်ရေးမှူးဝါဘိုလူမှုမီဒီယာကထုတ်ပြန်ပါတယ်။ပါကင်ထိုးရတဲ့ကားလို့တစ်စီးအပါဝင်ကားသုံးစီးပေါ်တရာကျိုးကြတာကြောင့်ကားပေါ်လိုက်ပါလာသူလူသုံးဦးသေဆုံးတာဖြစ်တယ်လို့အဆိုပါထုတ်ပြန်ကြမှာဖော်ပြပါတယ်။တရာကျိုးကြမှုဖြစ်ချိန်တရာပေါ်ထရက်ကား၂စီးအပါဝင်ကားသုံးစီးရှိနေခဲ့တာဖြစ်ပါတယ်။ဆက်လို့ရေလုံငန်းမတော်တဆမှုတွေနဲ့လမ်းမတော်မဆမှုတွေဟာတရုတ်
ဒီနေ့ဘုံနေနဲ့အီသီယိုးပီးယားနိုင်ငံရဲ့ဝန်ကြီးချုပ်အာဘီအမက်ဟာအခုနှစ်ပေးအပ်တဲ့နိုဘယ်ငြိမ်းချမ်းရေးဆုကိုတောက်ချနေရခြင်းမြင့်ခံရပါတယ်။အိန္ဒိယရမန်နိုင်ငံအီရီထရီးယားနဲ့ကာလာရှိထိပ်တိုက်တွေ့နေတဲ့ပရိဖက်ခါတွေကိုဖြည့်ရှင်မှုကြိုးစားလှုပ်ဆောင်ချက်တွေကြောင့်အခုလိုနိုဘယ်ငြိမ်းရေးဆုချီးမြှင့်ခံရတာဖြစ်ပါတယ်။အာဘီအမက်ကိုငြိမ်းချမ်းရေးပေါ်ဆောင
ဦးဆုံးဆုံးဖြတ်လှုပ်ဆောင်တဲ့အတွက်ပဲဖြစ်တယ်လို့နိုဘယ်ကော်မတီကပြောပါတယ်။လူငယ်ကောင်းဆောင်သူဖြစ်တဲ့ဝန်ကြီးချုပ်အာဗီဟာအာနာရှင်ဆန်နဲ့အုပ်စိုးမှုနှစ်ဆယ့်ငါးနှစ်တာရုံးထွက်လာတဲ့အီသီယိုးပီးယားနိုင်ငံမှာ2018ဖြစ်ပြီ။ဝန်ကြီးချုပ်တာဝန်စတင်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။နိုင်ငံရဲ့အကြီးဆုံးလူမျိုးစုဖြစ်တဲ့ အီရိုမိုတိုင်းမျိုးနယ်ဝင်ဖြစ်ပြီးသူ့မျိုးနယ်အတွက်လည်းနိုင်ငံတော်အကြီးအကဲနေရာကိုပထမဦးဆုံးရရှိခြင်းပဲဖြစ်ပါတယ်။မင်းစမာတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးမင်းစမာတီဗီရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုရင်ဒါချမ်းမြေသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသည်ရှင်။